This is Radio Free Asia. The following program is in Burmese. Mingla ba kamya. Ting ni nthao sa shi kune November 12th ye tenin la ne nya lulat de a sha atan RFA season ne go American Pirong Su Washington DC myo lo ga ni sa bi atan hlun ye ba bi kamya. Chano tiyan kai ma. ကျမနနာချမ်းပါရှင် RFA ညပိုင်း season ကို ည 9:00 နာရီကနေ 10:00 နာရီထိ ထုတ်လွှင့်သွားမှာဖြစ်တယ်လို့ RFA Burmese Facebook ကနေလည်း ဓာတ်ရိုက်နားဆင်နိုင်ပါတယ်ရှင် ဟုတ်ကဲ့ခင်ဗျာ ကျွန်တော်တို့ပထမဆုံးသတင်းတွေတင်ပြပေးပါမယ် ကြားရမယ့်သတင်းတွေထဲမှာတော့ စင်ကာပူနိုင်ငံစီးပွားကိုတွားရောက်နေတဲ့နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ကမြန်မာနိုင်ငံမှာယင်းနှုတ်နှံမှုတွေလုပ်ဖို့နိုင်ငံတကာကိုပန်ကြားတဲ့သတင်းနဲ့မြန်မာပြည်ကိုပြန်လာမဲ့ရိုဟင်ဂျာဒုက္ခသည်တွေအပြန်အလာမလာနဲ့ပတ်သက်ပြီးတော့ UNHCR အဖွဲ့ကနေပြီးကြေညာချက်ထုတ်ပြန်တဲ့သတင်းနဲ့တခြားစိတ်ဝင်စားစရာသတင်းတွေကိုထုတ်လွှင့်ပေးဖို့ရှိပါတယ်။ဟုတ်ကဲ့ပါရှင်။သတင်းတွေပြီးမှသတင်းဆောင်မတွေနဲ့ဆက်သွယ်မေးမြန်းချက်တွေကိုထုတ်လွှင့်သွားမှာပါ။ဒီထက်မှနားဆင်ရမှာက မြေလွတ်မြေရိုင်းစီမံခန့်ခွဲရေးဥပဒေနဲ့ပတ်သက်ပြီးဘာကိုကန့်ကွက်နေကြတာပါလဲ။ ညလုံးမြေလည်းနေရာမဟုတ်ဘူးဒါယူရတလေးပါဆိုတာကိုတိုင်းသားတွေဘက်ကဘယ်လိုတက်တည်ကြရမှာလဲ။နောက်တစ်ခုကယူရတလေးလို့ပြောနိုင်ယူရတလေးဆိုတာဆိုင်ရဆိုင်နဲ့ဥပဒေတင်ထားတာမျိုးဟုတ်မနေတာဖြစ်တဲ့အတွက်ဟိုဖြုတ်သွင်းမှုတွေအများကြီးရှိသေးတယ်။အခုလိုပြောကြားချက်တွေနဲ့အတူစင်ကာပူထိပ်သီးဆွေးနွေးပွဲမှာမြန်မာနိုင်ငံယင်ဆိုင်ရနိုင်တဲ့အခြေအနေပေါ်သုံးသပ်မှုတွေနဲ့လေလွတ်ည
ပါရှင်မြန်မာနိုင်ငံကမဖွင့်ပြိုးသေးတဲ့ကဏ္ဍတွေမှာလာရောက်ရင်းနှီးမြှုပ်နှံကြဖို့33ချိန်မြောက်အာဆီယံထိပ်သီးအစည်းအဝေးမှာနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်ကဖိတ်ခေါ်လိုက်ပါတယ်စင်ကာပူနိုင်ငံမှာကျင်းပနေတဲ့အာဆီယံထိပ်သီးအစည်းအဝေးမှာဒေါက်အောင်ဆန်းစုကြည်ကဒီကနေ့မိန့်ခွန်းပြောကြားမှာဖိတ်ခေါ်လိုက်တာဖြစ်ပါတယ်။လာရောက်ရင်းနှီးမြှုပ်နှံတဲ့အခါမှာလဲကိုယ်စီးပွားရေးအောင်မြင်ဖို့တာမကြည့်ဘဲနဲ့တာဝန်တိတိရင်းနှီးမြှုပ်နှံချဖို့တိုက်တွန်းလိုက်ပါတယ်။ဒါအပြင်မြန်မာနိုင်ငံမှာရင်းနှီးမြှုပ်နှံမှုဥပဒေတစ်ချောင်းအရင်ကထက်လောက်ကန်ရလွယ်ကူလာသလိုကုမ္ပဏီတွေမှတ်ပုံတင်ရတာလဲအွန်လိုင်းကနေလွယ်ကူစွာဆောင်ရွက်နိုင်ပြီဖြစ်ကြောင်းရင်းနှီးမြှုပ်နှံတဲ့အခါမြန်မာပြည်မှာရှိတဲ့လူသားအရင်းမြစ်တွေကိုပါတိုးတက်ဖွံ့ဖြိုးအောင်ကူညီပေးကြဖို့ကိုလည်းသူမကဆိုခဲ့ပါတယ်။အတိုင်းမင်းကဟာမိန်ကုံးမှာရခိုင်ရေးနဲ့ပတ်သက်လို့ထည့်သွင်းပြောကြားခဲ့ခြင်းမရှိပါဘူး။အဲ့ဒီထိပ်သီးအစည်းအဝေးကိုဘင်္ဂလားဒေ့ရှ်ဝန်ကြီးချုပ်ရှိတ်ဟာစီနာလည်းတက်ရောက်နေတဲ့အတွက်ဒီခီးစဉ်တွင်ဒေါအောင်ဆန်းစုကြည်နဲ့တီးတန့်တွေ့ဆုံပြီးတော့ဒုက္ခသည်တွေအရေးဆွေးနွေးဖို့ရှိနိုင်ကြောင်းလည်းသတင်းတွေထွက်ပေါ်နေ